အားလုံးပဲမင်္ဂလာပါခင်ဗျာ။ PR Wise YouTube Channel ရဲ့ကဏ္ဍအတိတ်လေးဖြစ်တဲ့ကြပြာခန်းစားမှုကဏ္ဍမှာပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ယခုဖတ်ပြခြင်းတဲ့ကြပြာလေးကတော့ဆရာလှတန်းရေးသားထားတဲ့ညီလေးဆိုတဲ့ကြပြာလေးတစ်ပုဒ်ပဲဖြစ်ပါရစေ။ကြပြာလေးကိုကျွန်တော်တို့အတူတူခန်းစားကြည့်လိုက်ရအောင်။ညီလေးညီလေးငါတို့ဘယ်တော့မှထွက်မပြေးဘူးထွက်မပြေးဘူး။ဒါဟာငါတို့ရဲ့တစ္ဆာညီလေးအခုဆိုမင်းကအတွင်းကြီးငါတို့ကအပြင်ကြီးညီလေးတွေးဟာတွေးပဲဘယ်တော့မှရှည်မဖြစ်ဘူးညီလေးညီညီလင်ကပြောတယ်မင်းအတွက်နေစဉ်မောရတုတ်ရွတ်မယ်တဲ့ညီလေးတိမ့်တိမ့်ကပြောတယ်ပျော်လို့ခုန်ချတာပဲဒုက္ခတော့ခံကြရမှာပေါ့တဲ့ညီလေးရဲထီးကပြောတယ်ငါတို့တွေရှင်ကွဲပါကွာမကြခင်ပြန်တွေ့ကြရမှာပါတဲ့ဟုတ်တယ်ညီလေးရေတေကွဲပေါင်းများစွာငါတို့တွေ့ခဲ့ပြီးပါပြီညီလေးရေအစင်ပြေတော့လဲဟိုက်ကော်မရှင်နာအစင်မပြေတော့လဲစီထိုးတွေစီတောက်လိုက်ဒေဝစ်လိုက်နဲ့မိုက်မိုက်မဲမဲပျော်ရွှင်ခဲ့ကြတာညီလေးရေမင်းမရှိတော့ငါတို့ရဲ့မဲဇလီဝင်ကြီးတွေလည်း၆တွေ့ပါတယ်ကွာညီလေးမင်းကအစားကောင်းအတောက်ကောင်းကြိုက်တယ်အချက်ပြုတ်ဝါဒနာပါတယ်မင်းနဲ့ငါမနက်တိုင်းစီးတူသွားခဲ့ကြတာအခုတော့လည်းလွမ်းစရာညီလေးလက်ဖက်ရည်ဆိုင်ကစပွဲတို့တွေကမီးတယ်တငယ်ချင်းမပါလာဘူးလားတဲ့ညီလေးကုံစိမ့်တယ်တွေငစိမ့်တယ်တွေကမီးတယ်ဘိုက်ပူမပါဘူးလားတဲ့ညီလေးမမိုးကမေးတယ်လုံချောပဲပြောက်နေလဲတဲ့ညီလေးထပ်ပြောအောင်မယ်ငါတို့ဘယ်တော့မှထွက်မပြေးဘူးထွက်မပြေးဘူးဒါဟာငါတို့ရဲ့ရှင်ကျေးမှုငါတို့ရဲ့သွေးမျိုးစာငါတို့ရဲ့တရားအမှန်ညီလေးငါတတောင်းနားနိုင်မှုတစ်ကောင်းတပင်ဖြစ်ခဲ့ရင်မင်းတောင်းဝန်ကြည့်ပါလေကွာလှတန်းနားဆင်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ကြပြတဲ့ပုံမှာအတူတူထပ်တွေ့ကြတာပေါ့